Okay, hai tu. Cuita ini mai ber, cici bawa share ber, no. Dia semua cici dia ni tu, dia aku lelau ngarang kuya suwe me, aku kan tu cuita solusinya. Di sebelah lor, lor aku dah nampi. Sebab aku sih usah ini, tinggal lor dah sini di Amerika. Semua cici dia, terkait dengan yang kau wah, cici tu,好棒哦，cici tu sayang ber, luye cakap ya tu, tapi hanya terkait dengan sayang ber.好棒，龙华试试一下到沙井，丢哪个样的？龙华一样买的，一样打写呗咯。那所以看出来咯，员工有诶，集中支付是第五位，知道吗？不然得第二不录嘞，难免计较咯。只有站在你，你来站在你的啦。哎呀，我嘞看哪里都好看啥嘞，这啥子？是不是的呀？他给我们员工话，集中好棒哦，集中善于诶，看哪木耶，哪包木耶，啥比看啥来呀？我看就话我们肩膀会棒哦，第一段呢不得比我翻山，然后比一万，翻到了山里比山好嘛，都话的比。哎呦，我看就阿婆说多好，今年阿多拉是啥我们肩膀？第二个你碰得着啦，给阿婆这边咯。OK 吧，哪里？来不来你嘛？你来不得。哦，明了，明了嘛。师傅，弟弟嘛，来，明了你嘛，弟弟你啊。OK 吧 ，OK 吧。明了嘛，明了嘛，路。那个我啥要了？今天写啥了没？没啥给你，没弟弟哪里啊？明了没？我说的，师傅是弟说那里，阿龙我表家来写的，不喏，哎呀，咋了？写的，哎呀，讲了，他们真牛呢，不得了，真牛，真那里。我比下个喏，我表姐个，你话你弟弟怕你先嫁进来。好嘅话嘛，你话你咧，哎呀，你先嫁俾弟弟啊嘛，就也阿叔弟妹嚟嘛，自家你表姐嚟嘛，好嘅好嘛。好嘅好嘅嘛，好。第二个喏，师傅师弟，我们要哪个喏？我们比较老听家个喏，讲咧讲咧，自咧自咧喏。好嘅嘛好。第二嘛，苏老师个喏，师傅师弟个，看哪木有个喏，啥物啊？你啥比较？云南嘞，对呀，云南哦。好嘅好嘛好。比如比如个喏，加把劲苏老师嘞，加是这样。哎呀，做云南那样子，我妈耶，刚出来，新茶叶的啵喏，美女爱点毛啊嘞，东亚酒啵喏，哦，带天杯的。伢伊为什么自己来问啦？那个伢伊怕啥子啊？对，妈妈没读嘞，看米的 ，let's re experience 伢那样，哦，新鲜贝塔是咯嘞嘛，哎，再讲我咯，第四部 CD 有想多伊收录先咯，不然呢，哎，太独家嘞，哎，第刚来刚来啵喏，伊伢也新的嘞，真的是要安家嘞啵喏，哎，再讲我咯，第四部 CD 啵喏，哎。แต่เขาเลิกดอกลายมีสามบุตรที่อันนี้เป็นพี่ก็เลยไปลาจีจีบ้าลูกลาจีมาลาจีบีมาแก่แค่บีบีโอวะแล้วแต่เขาเลิกดอกลาแก่นี่อาเจียอีเวนแล้วทุกคนเห็นมาใครจะจีเลยด่าเลยย้ายไปเลยล่ะพี่มาติชาบีอาอีเวนพี่ก็รู้บ้างว่าเนี่ยเราแซมเลยดีโอเคมาดีแบบมาโซลูชันเนาะมารู้บ้างเนาะแต่ท้ายนี่เอียร์อีกเนาะท้ายนี่เอียร์อีมาโซลูชันดูยี่เท่าไหร่จ้ะแต่พี่ให้เนี่ยเทต้องสั่งเลยย้ายอ๋อโซลูชันป่วยที่ไปโซลูชันเท่าไหร่จ้ะแต่ใครจะพี่ให้เนี่ยเดินโซลูชันเข้ามาเนี่ยมีเจียอีกทีเลยดีเอียร์อีมา solution step body ni gathering body pio wedding ni rang dau ti ye shi okay ha ai wedding ni step body ni gathering ni twa solution le special price ni season pay ye bo no pio le khan ma ji ya le free so ro oh my god a la ro mai twa ye la so ye la no okay la so twa lai do te ja de khu ka ro khain so pio pio chan na ta kha lo do la ji ba pi bian pio bo feedback le khain so le di ni pio pio win me le no okay ba ma ha okay a so shin naw twa ti chin na shi ye bo no khain so ro di ho adika bo di sa taw ni sa bi so lu lai ti chin ja de a chat ka kitchen mic ma ที่ที่เราบรูรีแพนนี่ยาเลยดีโปรดักชันโปรเซสเนี่ยบรูรีตัวเลยเอ้ยยังติดใจเนี่ยอ๋อมากกว่าเลยติดใจเนี่ยอาจารย์ทีนี้พี่เป็นลูกยาละโอเคป่ะมาโอเคพี่เป็นอะไรมาแกจะสู้กันจู่กิจฉันตัวจีจ้าโอเคป่ะนะลากิจฉันใช่ป่ะโอเคมาค่ะกิจฉันเจออยู่เว้ยโอเคมาอ๋อลงในช่วงนี้ไม่กล้าว่าโอเคว่าที่เจนารีไม่ใช่โอเคไม่รู้จักว่าโอเคว่าก็รู้นี่เจนบอลเนาะบลูมิโอโปรดักชั่นเราเลยบลูโปรเซสต์เนี่ยตัวอะไรบอลเนาะประเทศอะไรที่เจนมาเว้ยอะไรที่เชลล์ชิมยาวอีบ้าง
ကဲကျန်စမြင်လိုက်တဲ့အခြေအနေလို့တော့ခံစားမိရဲ့ဟုတ်ကဲ့ငါတို့ဟောဟောတိုက်ပြီးတော့ဟောတိုက်ပြီးပဲအဲ့တော့အဲတစ်ဆင့်ကိုကျွန်တော်တို့တကယ်ပါပဲလေဝင်မှုဖတ်ကောင်းအောင်လို့ငါကအဓိကပုံစံနဲ့လုပ်ထားတာပေါ့နော်ဟုတ်ကဲ့ဟုတ်အဓိကကျွန်တော်တို့ဒီမှာတစ်ဆင့်ကိုဖွဲ့စည်းရတာကျွန်တော်တို့ပါပေါ့ဒီ department 3 ဆောင်နဲ့ဖွဲ့စည်းထားတာဟုတ်ကဲ့ကျွန်တော်ဟိုဘက်ချမ်းမှာဆိုရင်ကျွန်တော်ဒါဟိုပါပေါ့ဒီ dishwashing ပေါ့ဟုတ်ကဲ့ဆေးနေတာရယ်ဒါပေမဲ့ဒါဒီဘက်ကတော့ preparation ပိုင်းပေါ့ဩဟုတ်ကဲ့ preparation ပိုင်းဒါပေမဲ့ဟိုဘက်မှာကျတော့ကျွန်တော် cooking ပိုင်းပေါ့နော် cooking ပိုင်း international ဆက်နေတယ်ဆက်ပြောပြဦးစင်းပါလေဟုတ်ကဲ့ပါလိုက်ကြည့်မယ်လေးเนาะဆက်ကြည့်အောင်ကျေးဇူးပါအညီမလေးဟုတ်ဟာဒီကပိုင်းရတော့ဒါမှ dishwashing ပေါ့เนาะဆက်အကြီးစားနေတဲ့ကလုံးဝပကံလေးအားစားအိုးတွေဖတ်တွေဒီမှာဆက်နေတယ်ပေါ့ကျွန်တော်ကစေးတာဆက်နေတယ်စေးရအောင်ပိုက်တယ်အဲဒီကောင်ဆိုဒါဆိုအသီးရွက်ဒီကချမ်းဆိုဒါ preparation မှာအသီးရွက်တွေကိုကျွန်တော်တို့ဟိုအသေးစိတ်ဟိုသေရွက်ချင်းပေါ့เนาะတခုချင်းကိုကျွန်တော်တို့ဟိုပိုးမွားတွေမပေါအောင်ပြီးတော့သဲတွေပိုင်းမပေါအောင်လို့ဒါကျွန်တော်ကဟိုတခုချင်းရွေးချယ်ပြီးတော့เนาะအဲ့တော့ဒီဘက်မှာကျတော့အစာအငားတွေစီးဖူးတွေအဲဒီဘက်မှာဟို preparation လို့လာပါတော့เนาะဒါကျွန်တော်ပြီးရဟိုဘက်ပိုင်းရကျတော့ကျွန်တော်ဒါဟိုပေါ့ဒီ international chef တွေတကယ် Chinese chef တွေကိုချက်တယ်ဟိုပေါ့အဲ hot dish ပေါ့ sauce တွေကြောင့်ကျွန်တော်ပြည့်ဒီ Yunnan အစားအစာတွေ Sichuan အစားအစာတွေပါတယ်ကိုဒါချက်ပြုတ်တယ်ဟိုပေါ့เนาะဒါ cooking mine ပေါ့ဟိုဒါဆို baking တွေပေါ့เนาะ baking တွေဒါ Yunnan baking ကဲပဲဒါ homemade တွေပဲကွာဟုတ်ဟုတ် homemade ပါဟုတ်မင်းကြတဲ့ခုရှိသားရေကိုမောက်စော်ဒီအသားငါအတိရတွေလက်ဆက်ဆက်ဖြစ်အောင်ပေါ့နော်ဘလိုမျိုးထိမ့်သိမ့်လဲဒါလည်း customer ကြီးသိချင်ပါပဲဒီအတိရတွေအသားငါတွေကတော့ကျွန်တော်ကဒါတရက်စာပဲပေါ့နော်ဒါကကျွန်တော်ခြီလာပြည့်တော့ကျွန်တော်ဝင်လာတဲ့ပစ္စည်းတွေကိုကျွန်တော်တန်းစင်နဲ့ preparation လုပ်တယ်ပြီးမှကျွန်တော်ဒီခြီလာထဲမှာဟို 1-5 degree celsius ရဲ့ထားမှာထားတယ်ဒါပြီးရင်ညနေလောက်ဆိုဒါပုံသွားပြီအမနက်ပိုင်းလည်းအဲ့လိုပဲအစ်တွေပြန်လာတယ်ကျွန်တော်ကဒီမှာဟိုထိမ့်သိမ့်လာတဲ့ဟိုခဏတာပေါ့နော်အဲထိမ့်သိမ့်လာတဲ့သဘောပါတယ်ဟုတ်ပါပါကဲဘူဖေးအရာကြီးကတော့အကျယ်ကြီးပဲဘယ်နေရာနေစသွားရင်ကောင်းလဲပထမအောင်ဆုံးခိုင်ကျဘူဖတ်တန်းအနေစမယ်လိုက်ခဲ့ဒီမှာဘာတွေရလဲဆိုတော့ကနန်းနေရောဂုံးနေရောအမျိုးစုံနေအောင်ရတာအဲ့တော့ထူးခြားတာကိုရွေးစမယ်ကနန်းတော်မှလေသူကကနန်းအစာတော်လည်းရှိရဲ့သူရက်တောင်ဂုံးရက်တောင်ဂုံးတော့နည်းနည်းစိတ်ဝင်စားသွားရွေးလိုက်တော့မယ်နောက်ခုလောက်ပဲယူမယ်အများကြီးနည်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 းနဲ့ညံ့ညံ့စားရမယ်ဒီမှာကျတော့ဒိုရီငါးအသားလွှာဒါလည်းယူသွားမယ်နော်ကင်းမွန်နေရှိရဲ့ကြားပစုံနေရှိရဲ့ပြည်ကြီးငါးပန်းမွင့်နေရှိရဲ့ရွေးပြီးတော့အများကြီးပဲနေခိုင်းဆိုဒါတွေခဏခြံခဲ့ပါဆိုတော့ကောင်တာတွေအများကြီးကြံနေရဲဆိုတော့လေရေဝဲလက်တူယူလိုက်မယ်နော်အဲ့တော့ခိုင်းဆိုရေချိုးပုစံလည်းယူလိုက်မယ်ရေချိုးပုစံကတော့ဒီမှာနှစ်မျိုးရှိရဲပေါ့နော်ကွက်ကိုကျွေးချဲ့ပြီးတော့တိုက်တာစားလို့ရတယ်လက်လက်ဆက်ဆက်အရသာကိုခံစားရမှာပေါ့နော်ဂုံးမေဂုံးမေဂုံးမေတစ်ခုလောက်ယူလိုက်ရင်ကောင်းလားအဲငရှင်သားလောက်အဲ့ဒါလည်းစိတ်ဝင်စားစရာကောင်းတယ်ငရှင်သားလောက်လေးနည်းနည်းယူမယ်ပန်းကနန်အာပန်းကနန်းလည်းမလိုက်ဒီမှာကနန်းကြိုက်တဲ့သူတွေအတွက် share ပဲကနန်းမှာမျိုးစုံရရတယ်နော်ကနန်းတို့ဂုံးတို့အစုံပဲကဲဒီဘက်ရောက်လာခဲ့ပြီဆယ်မွန်ပိုက်တာအဲ့လေးနည်းနည်းယူလိုက်တော့မှာဆယ်မွန်ပိုက်တာထည့်မယ်နော်ဆယ်မွန်ငါအသားလွှာတပွဲတပွဲနေတယ်ပြင်ပါဆိုသေးရင်ကြည့်ရအဲ့တော့ဒါနဲ့ရင်တန်နေပြီခါချေယူမယ်နော်အသားလေးရရဲနေရပဲကြဲဆယ်မွန်တဝါစာကီယိုလိုင်းဆယ်မွန်ကြိုက်တဲ့သူတွေနောက်ပြီးရင်ဘာရအောင်လဲဆိုရေပွဲ display ပြထားတယ်အကောင်ကြီးကလုံးဝအစ်စ်ကြီးပဲဒီဘက်ကဟိုင်ဆိုယူလိုက်မယ်ရေပွဲကြိုက်တဲ့သူတွေအတွက်ပေါ့နော်ရေပွဲကိုလည်းကြိုက်ဒီမှာတွေ့ရတဲ့အမေတွေကလေပုံမှန်ဆိုင်နေမှာဆိုလို့ရှိရင်မတွေ့ရတဲ့ထူးထူးခြားခြားအမေတွေလည်းပါတယ်ဥမာအမဲကြွက်သားတုတ်တို့နော်ပြီးလို့ရှိရင်အဝက်ဥမာကြီးတုတ်နော်ကြက်ခြေတော့ချင်းဆက်တုတ်မှာထူးထူးခြားခြားလေးတွေအများကြီးပါတယ်ရွှေအပ်မူတုတ်ကျွနဲ့ရက်မူတုတ်ရင်းကြီးတုတ်အဲ့တော့ဒီလိုမျိုးတွေကပုံမှန်ဆိုင်ဒီမှာဆိုတော်ရုံမတွေ့ရဘူးတွေ့ရခဲတယ်အဲ့တော့ထူးထူးခြားခြားလေးတွေစားခြင်းဒါ union style ချက်ထားတာပေါ့နော်ထူးထူးခြားခြားလေးတွေပါစားလို့ရပါတယ်လောလောဆယ်တော့ခင်ဗျာဒီနေ့က hot pot အဓိကဖြစ်နေတဲ့အတွက်အဓိက main နေရွေးထားတယ်ပြီးမှ bite လေးနည်းနည်းနေရာလွတ်ရင်ထက်စားမယ်ဒါတွေပေါ့နော်ကဲအဲ့တော့ထက်ယူမယ်နောက်ထပ်တစ်ပုဒ်ကန်အလွတ်ဖြစ်သွားရင်စီချွန်ဘဲဟုနောက်ကိုယူမယ်နည်းနည်းထူးခြားတဲ့အမယ်လေးပေါ့နော်အာမိုက်တယ်ကွာအာရှိပဲကွာကဲစီချွန်ဘဲဥနောက်ကိုယူပြီးသားပြီဆိုတော့ဘာကြီးထက်ယူရင်ကောင်းမလဲ။အများကြီးပဲကြက်သားလေးကြက်စင်သားလေးယူမယ်။တန်အောင်လေအဲဒါကြောင့်။ဟောကြက်စင်သားလေး။โอเค။လုံသားလေးယူမယ်ကွ။ကျင်မဲပါ။အမေရိကန်မဲသားလေး။ဒီဟာတော့လေတပွဲတရားယူရနေရင်တော်တော်တန်နေမှာအပြင်မှာသူကတောင်းကနန်းတော်မှာတော်တော်များတယ်အဲ့တော့ခိုင်ကျအခုယူလိုက်ပြီဆိုလို့ရှိရင်တော့တေးကြတယ်ဒီနေ့စာအတန်သွားပြီယူပြီเนาะအရန်ကိုလူးညံ့တာတဲ့ဒီကောင်ကဒီမားလေး
အဲလာကြည့်လို့ရှိရင်အားလုံးထူးကြတာတခုတွေ့ရလိမ့်မယ်ဘာလို့ဆိုတော့ပုံမှန်သူကဘူဖေးဆိုင်နဲ့မတူအရန်ဟင်းနေပြင်ဆင်ထားတာသူ့မှာရှိတဲ့ကူဒစ်နဲ့ဟော့ဒစ်တွေကဘလောက်ထူးဆန်းလဲဆိုတော့အဓိကကသူက international chef တွေကိုယ်တိုင်ကချက်ထားတယ်အဲ့ဒါကြောင့်မလို့ Chinese authentic အရသာစစ်စစ်ကိုခံစားလို့ရတယ်မဖြစ်မနေစားတင်တာပေါ့နော်ခိုင်သူရွေးစားတော့မယ်ဒီမှာထူးကြတဲ့အမေတွေရှိရပေါ့နော်ဘဲသားမိကိုရိုက်ဘဲသားမိကိုရိုက်စားမယ်နောက်တစ်ခုကကြတော့ယူနန်အမဲကျော်ပေါင်းအဲ့ကြောင့်ခင်ဗျတို့တခြားလုံးကြည်လာတာဘယ်ဟာယူရင်ကောင်းမလဲပေါ့နော်ဒီနှစ်ခုကိုယူမယ်အများကြီးပဲဟိုဘက်တွေမှာလည်းရှိရယ်ကိုကြိုက်တဲ့အမေကိုရွေးလို့ရရယ်ပေါ့နော်လောကပုံမှန်ဆိုင်နဲ့ကိုမတူတာဒါလေးကတော့ဘဲသားမိကိုရိုက်မြေုပ်ပွားကျော်တဲ့ကြီးကြည့်ပါအောင်နော်ကဲတန်အောင်စားရမယ်တန်အောင်စားတော့မယ်ဘာလို့ဆိုတော့ကင်းမစုံအဆက်အမွေကျော်ဒီဘိုင်းနဲ့တော်တော်တန်နေပြီဒီနေရာတချို့တွေဆိုရှင်ဒီဟာနဲ့ပဲဒီဟာတော်တော်များစားတယ်ပြီးရင်ဟိုဘက်မှာကောင်တာထူးထူးခြားခြားကောင်တာတစ်ခုရှိသေးခိုင်သူမခေါ်သွားရသေးဘူးအဲ့ကောင်တာနှစ်ခုနဲ့တော်တော်တန်နေပြီဒါဆမ်းမယ်ဂုံပေါက်စိန်ခင်နဲ့ဒီဂုံပေါက်စိန်ခင်ကသူကတံမိုးကြီးရှားပါပင်လင်စာထဲမှာပါတယ်အာဒီမှာရှီရှားမုံငါခင်ဒါရောပဲဒါလည်းစည်းကြီးရယ်ဒါလည်းယူမယ်ကွယ်ဂျမန်ဆိုင်ဒီမှာဆိုလို့ရှိရင်အရင်စည်းကြီးရယ်အဲ့တော့ဒီကောင်စားမယ်နောက်ပြီးတော့ဒီမှာစာတေးကြီးလည်းရှိသေးတယ်အများကြီးပဲတဲပြစာတေးတို့စိတ်ကားစာတေးတို့အော်ပီဇာကြီးလည်းရှိရယ်ကွာကြာဆိုလို့ရှိရင်လည်းဒီ steep ဆိုလို့ရှိရင်လည်းเนาะခင်ဗျားတို့တပွဲတပွဲကိုလုံးဝတောင်းချီပြီးစားနေရတဲ့ဟာတွေဒီ၃မျိုးလုံးဝလုံးဝစားရတယ်ဒီဒီတပကံနဲ့တော်တော်လေးကိုဈေးကြီးနေပါပြီခင်ဗျားယူရည်လည်းအများကြီးပဲဒီနေ့ကတော့လုံးဝတန်အောင်စားထားတာကဲဒါကတော့ဟင်းနီးရဲ့ကြမ်းပေါ့နော် vegetable ကောင်တာမှာအစုံပဲသူကလေဒီမှာဆိုခင်ဗျားတို့တိရတော့လေဈေးထဲမှာတော့မရနိုင်တဲ့ထူးထူးခြားခြားမယ်ကြီးလည်းပါတယ်ဈေးကြီးရဲ့မယ်ကြီးလည်းပါတယ်အချို့ဝဲရလည်းအများကြီးပဲအချို့ဝဲကောင်တာကတော့အချို့ကြိုက်တဲ့သူလေးတွေလို့နောက်ကလေးလေးတွေအတွက်တော့အရန်အဆင်ပြေမယ်ဒီမှာကလေးတွေလည်းခေါ်လာလို့ရတယ်လေပြဟိုးမှာဆိုလို့ရှိရင်ခင်ဗျားတို့တွေတိတိကောင်တာတွေလည်းရှိရယ်အတိမျိုးစုံစားလို့ရရယ်အချို့ဝဲတွေလည်းရှိရယ်ဒီမှာဆိုဈေးကြီးရယ်စံကတိလည်းရှိရယ်အစုံပဲနောက်ဟိုဘက်ထပ်သွားမယ်အားလုံးကြိုက်စီမယ်နေရာတနေရာရှိရယ်အဲ့နေရာကိုခေါ်အောင်ပါဒီမှာပါဒီကောင်တာကတော့ကိုကိုတွေအကြိုက်တွေ့တယ်ပဲကောင်တာပါကိုကိုတို့နောက်ဦးဦးတို့ဒါပဲပြောလို့မရဘူးခက်ခက်မမတို့ဘာလို့လဲကြိုက်ကြိုက်မှာသူကဘီယာတို့နောက်ပြီးဝိုင်းတို့နောက်ဝီစကီတို့လုံးဝတော့ဟိုကသူလဲပူဖေးလို့ပဲမကုံမချင်းကြိုက်တာအကြိုက်တာတောက်ကြိုက်တလောက်တောက်ပြောတာဝိုင်းဟိုမှလေသူက red wine ရယ် white wine ရယ်ကြိုက်တာယူဆိုဂျူးလည်းရှိတယ်ဆိုဂျူးဆိုဂျူးဒါလေးကလည်းဆိုဂျူးဆိုဂျူးတောက်ချီယာဆိုဂျူးတောက်မလားကဲအများကြီးပဲဒီကောင်တာကတော့အလုံးအကြိုက်တိတ်စီပဲထင်ပါတယ်ဒီကောင်တာနဲ့နေလဲတော်တော်တန်နေပြီနော်အဲ့ဒါကြောင့်မလို့ပြောတာတကယ်မှန်ပါတယ်တစ်ခေါက်တော့လာကြည့်ပါစီးဖူးစီတီကိုအကြိုက်တွေသာဈေးစရာမယ်တစ်ခေါက်တော့ပဲလာကြည့်လိုက်ကဲဟိုင်းတို့ဘိုက်စာပြီးရွေးထားရင်လည်းအများကြီးပဲဆိုတော့စားမယ့်အချိန်လေးရောက်ပြီသွားကြစို့လို့ကဲဟိုင်းတို့ရွေးထားတာအများကြီးပဲကြည့်ကြည့်ပါအောင်ရှယ်ပဲနော်ဒီဟာစီမစီတရလေးတော့တယောက်ကို4,500ဆိုပေမဲ့အခုခိုင်ကျိုးရွေးထားတာဆိုလို့ရှိရင်အဲဒီအမေရပေါ့နော်ပုံမှန်ပူဖေးဆိုင်တွေမှာမရှိဘူးပြောရရင်တော့တချို့အမေဆိုလုံးဝမရှိရဲ့အမေထူးထူးခြားခြားနေနောက်ပြီးတော့တပွဲချင်းစီလိုက်ဈေးနှောင်းကလည်းတကယ်ကိုဈေးကြီးရည်ပဲရွေးလာတာဖြစ်တဲ့အတွက်ဒီဟုတ်ပေါ့ဒီစပွဲကတော့လုံးဝတန်သွားပြီစုပေါင်းမရှိဘူးဆိုရင်3ကျော်လောက်တော့ရှိနေပြီဒီအမေရရှားပါမယ်ကြီးပဲခိုင်ကျိုးရွေးလာတာအဲ့တော့ခိုင်ကျိုးဒါထောင်မှလေအမျိုးပေါင်းက300ကျော်အောင်ရှိနေတဲ့အတွက်အကုန်လုံးမယူလာနိုင်ဘူးအဲ့တော့ဒီစီပူစီတီကိုစားတော့မယ်အမေအမျိုးစုံအောင်စားကျင်နေဆိုရင်တော့တေးကြရဲတစ်ခေါက်တည်းနဲ့တော့အမေအမျိုးစုံအောင်ရွေးနိုင်မယ်စားနိုင်မယ်လို့မထင်ဘူး3-4ခေါက်လောက်လာမှအမေမျိုးစုံအောင်စားနိုင်မှာနောက်တစ်ထပ်လာအောင်မှာအဲ့တော့ဒီကတော့တော်တော်ကြီးကိုတန်သွားပြီနောက်တစ်ခုသူကဒီဟင်းရေပေါ့နော်ဟင်းရေကအရသာ6မျိုးရှိရဲအဲ့ဒါ6မျိုးကိုကြိုက်ကြကိုရွေးလို့ရရပေါ့နော်အဲ့တော့မြည်ကြည့်မယ်နောက်ပြီးတော့ဒီစပွဲကြီးကနဲ့တင်တန်နေပြီအဲ့တော့ဒီမှာအဲပေါ့နော်ဘူဖေးလာစားမဲ့သူတွေကိုအကြံပြုချင်တာကတော့ရှရှာပပလေးတွေကိုရွေးချယ်ပြီးစားမယ်ဆိုရင် 4,500 လုံးဝအေးသိတန်ကြီးတဲ့ခါမှာအရသာတော့ရှယ်ပဲသူ့ရဲ့မာလာဒီအဆက်အရသာလေးအထုံအရသာကိုအဆက်အရသာလေးရောအနေတော်ပဲဒါကြောင့်ချင်တယ်သူကဒီပေါ့နော်ဆီဖူးစီတီကဟော့ပေါ့အဲလုံးဝစစ်စစ်အရသာကိုစားခြင်းဒီကိုလာခဲ့ရမယ်လုံးဝအယံမိုက်တဲ့အရသာရှယ်ပဲနော်ဒါအဖြစ်ပဲစားရသေးတယ်ခင်ဗျတို့ချမ်းတဲ့ဟာကြီးကြီးကြည့်လိုက်အောင်ဘယ်လိုနေလဲပေါ့နော်ဒီအဲ့တော့ hot pot ကမှ luxury ဆန်ဆန်ပေါ့နော်တကယ်ကိုအပြင်မှာရှားပါအသားတွေနောက်ပြီးတော့ရှားပါတဲ့ပင်လယ်စာတွေအစုံကိုစားကျင်တယ်ဆိုလို့ရှိရင်တော့ဒီ seafood city ကိုလာခဲ့ပါလို့ရှာရှာပပရေးရောက်မယ်နောက်ပြီးတော့အရသာကလည်းဟော့ပေါ့စစ်စစ်အရသာကိုခံစားခြင်း
စီဖူးစီတီကိုလာခဲ့မှဖြစ်မှာเนาะမိတ်ဆွေတွေအခန့်ကျင်တာပဲဖြစ်ဖြစ်ကိုယ့်ရဲ့တငယ်ချင်းတွေနောက်ကိုမိသားစုတွေဒီမှာလာပြီးတော့အေးဆေးပေါ့เนาะဇင်ခံပြီးတော့စားလို့ရမယ်အမေပေါင်းမျိုးစုံအမျိုးအစားပေါင်း300ကျော်တည်းအကြိုက်ရအောင်ရွေးပြီးတော့စားလို့ရပြီဆိုတဲ့အကြောင်းပြောရင်းနဲ့ကဲနောက်ဆိုရင်ခန့်ချူကတော့ hot pot ဆိုတာနဲ့မင်းမလမ်းမှာရှိတဲ့ရန်ကုန်မြို့ရဲ့အကြီးဆုံးစီဖူးစီတီကိုပဲရွေးတော့မှာပြည်သက်တွေရောဘယ်လိုလဲလာမြင်ကြည့်ကြเนาะအခုတော့ခန့်ချူကတော့ဝါကြီးစားတော့မယ်အားလုံးပဲတက်တာလို့